ဆာလံချံခန်းကြီး134အငယ်1မှ3ထာဝရဘုရား၏အိမ်တော်၌ညဉ့်ယံဆောင်သောထာဝရဘုရား၏ကျွန်းတော်အပေါင်းတို့ထာဝရဘုရားကိုကောင်းချီးပေးကြလော့တန်ရှင်းရာဌာနတော်သို့လက်ကိုချီ၍ထာဝရဘုရားကိုကောင်းချီးပေးကြလော့ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောထာဝရဘုရားသည်ဇီးအုံတောင်ပေါ်ကတင့်ကိုကောင်းချီးပေးတော်မူပါစေသော